Hello everybody, welcome back. Okay, today I'm going to help you learn speaking pattern called It's My Turn to Plus Verb 1. Okay, ဒီနေ့ပြောပြမယ် speaking pattern လေးကနော်သူ့ရဲ့ပါလေ pattern လေးကတော့ပါလေ It's my turn to plus verb 1ဖြစ်ပါတယ်မြန်မာလိုကတော့ my turn ငါလေဟုတ်နော်တခုခုကိုလုပ်ဖို့အတွက်ငါလေလို့ပြောချင်တာအဲ့တော့ဒီမှာ my turn လို့ပြောထားပေးမယ်လေတခြားအစားသွင်းလို့ရတယ် your turn တို့ his turn တို့ her turn တို့ဒါမျိုးပေါ့နော်စသဖြင့်အဲ့ဒါတွေကိုလည်းပြောပြပေးထားပါတယ်ပြီးတော့အဲ့ဒါတွေကို negative လုပ်လို့ရတယ်ဆိုတဲ့အကြောင်းတခါ question လုပ်လို့ရတယ်ဆိုတဲ့အကြောင်းနဲ့ပွားလို့ရတယ်ဆိုတဲ့အကြောင်းတွေကိုလည်းပြောပြပေးထားပါတယ် Now it's my turn to explain it and it's your turn to watch the video. Okay, video ကြည့်ဖို့ကတော့အခုသင်လှည့်ပါရှင်းပြဖို့ကတော့ကျွန်တော်လှည့်ပါ Okay, ဒီနေ့ speaking pattern လေးကတော့ It's my turn to verb 1ပဲဖြစ်ပါတယ် Okay, အဲ့တော့ my turn ဆိုတာကဘာငါအလှည့်လို့ပြောတဲ့သဘောပေါ့အဲ့တော့နော်ဒီဝက်ကြလေးကိုဒီလိုပြောခဲ့ပြီမယ်သူ့မှာအခုအကူဆက်ပြီးအစားသွင်းလို့ရတာရှိပါတယ် Okay, for example ဆိုရင်ဥမာ my turn လို့ပြောရကြမို့ငါအလှည့်ဒါဆို your turn ဆိုရင်ဘာလဲမင်းလေဟုတ်ပြီနော် his turn ဆိုရင်သူ့ရဲ့အလှည့် her turn ဆိုရင်သူမရဲ့အလှည့်ဒါ our turn ဆိုငါတို့ရဲ့အလှည့်နောက်တစ်ခု their turn ဆိုရင်သူတို့ရဲ့အလှည့်ဆိုပြီးအဲ့ဒါမျိုးတွေပေါ့နော်ချိန်သွားလို့ရတယ်ဒါမှမဟုတ်လူနာမည်တွေထည့်ချိန်လည်းရတယ်လူနာမည်ချိန်မဲ့ဆိုရင် apostrophe s ပါထည့်ပေးရမှာပေါ့ဟုတ်ပြီဥမာပြောမယ်ဆိုထွန်းထွန်း e အလှည့်ဆိုရင် it's ဗာလဲထွန်းထွန်း apostrophe s ထည့်မယ်ပြီးတော့မှ 10ဒါမျိုးပေါ့နော်ဒါလူနာမည်တွေထည့်သုံးတာတော့သိမရှိပါဘူးဘာဖြစ်လဲဆိုရင်အဲ့လူကိုကြည့်ပြီးတိုက်ရိုက်ပြောရကြမှာဟုတ်ပြီထားပါတော့ထွန်းထွန်းကိုတိုက်ရိုက်ကြည့်ပြောမယ်ဆိုလို့ရှိရင်ဗာလဲ it is your turn လို့ပဲတန်သုံးပါပဲလေဟုတ်လားထွန်းထွန်း dance လို့ဘာလို့သိပြီးတော့သုံးမှာမဟုတ်ဘူးနော်အဲ့လိုသုံးချင်လည်းသုံးလို့ရအောင်ပြောထားပေးတာပါ Okay ဟုတ်ပြီမြန်မာလိုကတော့အဲဒီမှာတစ်ချက်နော် not တဲ့သုံးလည်းထည့်ရတယ်ဒါဆိုငါလည်းမဟုတ်ဘူးဆိုလို့ရှိရင် it's not my turn ပေါ့ဒါလေးပဲနော် Okay နောက်တစ်ခုက question လုပ်ချင်တယ်ဆိုလို့ရှိရင်ဟာဒီ it's ကိုရှေ့နောက်ချိန်လိုက်ရုံပဲဟုတ်ဘာဖြစ်သွားမလဲဆိုရင်ဒီ it is ကနေ is it my turn to blah blah ပေါ့နော်နောက်မှာ question mark နဲ့ထည့်သုံးဒါငါအလှည့်လားဒါမှမဟုတ်နင့်အလှည့်လားသူ့အလှည့်လားသူမအလှည့်လားငါတို့အလှည့်လားဆိုပြီးဒီမှာရှိတဲ့ဟာလေးကိုခြေချိန်သုံးလို့ရတယ်နော်ဘာလဲဆိုရင် is it ဆိုပြီးသုံးလိုက်ရုံပဲ Okay မြန်မာလိုကတော့တခုခုကိုလုပ်ဖို့အတွက်အလှည့်ကြပြီးသို့မဟုတ်အလှည့်ရောက်ပြီးဆိုတော့အဓိပ္ပာယ်ဖြစ်ပါတယ် Okay အဲ့တော့ဒီအခုပြောမယ့်ဗီဒီယိုမှာတော့ mind chain လေးကိုပဲအဓိကထားပြီးပြောသွားပေးပါမယ်နော်ကျန်တာတွေကချိန်လို့ရတယ်ဆိုတော့တခါတည်းဖြည့်ပြောသွားတာပေါ့ Okay for example အရာကြည့်မယ်ဆိုလို့ရှိရင် it's my turn to say no say no to နောက်မှာ verb 1 like အဲ့တော့ no လို့ပြောဖို့ကငါအလှည့်ပဲနော်ဒါမှမဟုတ် no လို့ငါပြောကြလေဟေးနော်အဲ့ဒါမျိုးသုံးလို့ရတယ် Okay number 1ကိုစကြည့်မယ် number 1မှာဆိုရင် it's my turn ဆိုတာငါလှည့်ပဲဟေးဘာလို့ဖို့လဲ roll the dice နော် roll ဆိုတာလှိမ့်နေတာသို့မဟုတ်ပြစ်တာ the dice ဆိုတာဒါလေးကိုပြောတာပေါ့နော် dice ဆိုတာ answer တုံးလေးပေါ့အဲ့တော့မြန်မာလိုပြောမယ်ဆိုလို့ရှိရင်နော်အခုတစ်ချိန်ပေါ့နော်အခုအကောင့် answer ပြဖို့ကငါလှည့်ပဲနော် it's my turn to roll the dice ဆိုပြီးသုံးလို့ရတယ်အဲ့တော့ to နောက်မှာ verb 1လေးကိုထည့်ဖို့တော့မမေ့ပါနဲ့ verb 2တွေမရဘူးတခြားဘာလဲဆို adjective တွေဖြစ်နေလို့မရဘူးဟုတ်ပြီနော်ဒီ adjective ဖြစ်မယ်ဆို verb to be နဲ့တွဲသုံးတာပေါ့ Okay ပြန်ပြောကြည့်မယ်နော်အဲ့ဆိုလို့ရှိရင်ဘယ်လိုသုံးမလဲ answer ပြဖို့ငါလေဟေ့အဲ့ it's my turn to roll the dice ကဲနောက်တစ်ခုက answer ပြဖို့ကမင်းလေဆိုရင် it is သို့မဟုတ် it's your turn to roll the dice လို့သုံးလို့ရတယ် Okay နောက်ဒါမျိုးတွေထည့်ပေါ့ your his her our their ထည့်လို့ရတယ် not တွေကိုထည့်ပြီးသုံးလို့လည်းရတယ်ဒါကကိုယ့်ရဲ့ဘာလဲဆိုရင်ကိုယ့်ရဲ့လေ့ကျင့်မှုပေါ့နော်ကိုလေ့ကျင့်ခြင်းအဲ့ဒါအများကြီးသုံးလို့ရတယ်ဒီကြောင်းလေးကိုပဲပွားပါလို့ရတယ် Okay Okay number 2မှာဆိုလို့ရှိရင် it's my turn to drive the car ဆိုတာကဘာလဲကားမောင်းမှုကငါလည်းပဲဒါမှမဟုတ်ငါကားမောင်းလေအဲ့ဒါဆိုရင်ဘယ်လိုပြောမလဲဆိုလို့ရှိရင် it's my turn to drive the car it's my turn to drive the car Okay မင်းလှည့်ဆိုရင်ဘယ်လိုသုံးမလဲဆိုရင် it's ဒါမှမဟုတ် it's your turn to drive the car သူမရဲ့အလှည့် it's her turn to drive the car Okay Okay number 3မှာဆိုရင် it's my turn to နော်ဒါလို့ဖို့ငါလည်းပဲကဲဘာလုပ်မလဲဆိုရင် pay the bill ဆိုတာဘေးရှင်းဖို့ပေါ့နော်ဒီကောင်ငါရှင်းမယ်ဆိုတဲ့အဓိပ္ပာယ်မျိုးဘေးရှင်းရမှာငါလည်းပဲကဲအဲ့ဒါဘယ်လိုပြောမလဲဆိုလို့ရှိရင် it's my turn to pay the bill
ကဲအဲ့ဒါမင်းလေလို့ပြောခြင်းဘယ်လိုပြောမလဲဆိုရင် It's your turn to pay the bill ငါလည်းမဟုတ်ဘူးဆိုရင် It's not my turn to pay the bill အဲ့လိုသုံးလို့ရတယ် Okay for It's my turn to Okay ဒါလို့ဖို့အတွက်ငါလည်းပဲကဲဘာလုပ်မလဲဆို answer the questions Okay answer the question ဆိုတော့မေးခွန်းဖြေဖို့ငါလည်းပဲဒါမှမဟုတ်ငါဖြေလှည့်ပဲဆိုရင် Okay it's my turn to answer the question ကဲသူ့လည်းပဲဆိုလို့ရှိရင် it's his turn to answer the question နောက်တစ်ခုဒီနေ့မှာ question လေးလုပ်ကြည့်မယ်နော်ဟုတ်မေးခွန်းဖြေဖို့ငါလည်းလားမေးတယ်ဘယ်လိုသုံးမလဲဆိုရင် okay ရှိဟာလေးပြောင်းသွားမယ်နော် is it my turn to answer the question is it my turn to answer the question ဒါမျိုးမေးလို့ရတယ် okay 5 it's my turn to ကဲငါလည်းပဲ tell a story ဆိုတော့ဘာလဲပုံမြင်ပြောဖို့ငါလည်းပဲသို့မဟုတ်ငါပုံမြင်ပြောအလှည့်ပဲဆိုရင် okay it's my turn to tell a story it's your turn to tell a story နည်းလေဒါမှမဟုတ်ငါတို့ရဲ့အလှည့်ငါတို့စုပြောမှာဒါဆိုရင်ဘယ်လိုသုံးမလဲဆို it's ဘာဖြစ်သွားမလဲ our turn to tell a story 6 it's my turn to အဲ့လေပဲကဲဘာလို့ဖို့လဲဆိုရင် order food ဒါလည်းဆိုအစားအသောက်ကို order မှာဖို့အတွက်ဟုတ်နော်စားစရာမှာဖို့ငါလည်းပဲငါမှာအလှည့်ပဲအဲ့တော့ဘယ်လိုသုံးမလဲဆိုရင် it's my turn to order food food it's my turn to order food ဟောစားစရာမှာဖို့ကငါလည်းပဲ okay 7မှာဆိုလို့ရှိရင် okay it's my turn to ကဲငါလည်းပဲ earn money ငွေရှာရမှာ sorry ငွေရှာတာပြောရနော်ငွေရှာဖွေရမှာငါအလှည့်ပဲနော်ငါရှာအလှည့်ပဲအဲ့ဒါဘယ်လိုသုံးလဲဆိုရင် it's my turn to earn money မင်းလည်းပဲဆိုလို့ရှိရင်ဘယ်လိုသုံးလဲ it's your turn to earn money နော်အဲ့ဒါမျိုးပေါ့သုံးလို့ရပါတယ် okay it's my turn to earn money ငွေရှာရမှာငါလည်းပဲ number 8 it's my turn to ကဲဘာလို့ဖို့လှည့်လဲကဲငါလှည့်ပါ choose ရွေးချယ်ဖို့ what to eat ဘာစားရမလဲနော် what to eat ဆိုတာဘာစားရမလဲဥပမာ what နေရာမှာ where ဆိုရင် where to eat ဆိုတာဘယ်နေရာမှာစားရမလဲဘယ်ဆိုင်မှာစားရမလဲဒါမျိုးပေါ့နော် why to eat ဘာကြောင့်စားရမလဲအများကြီးသုံးလို့ရရင်နော်ဒီနေရာမှာတော့ what ကိုပဲပြောလိုက်တော့မယ် okay သူမြန်မာलोगကတော့ဘာစားရမလဲနော်ဘယ်အစားအစာကိုစားရမလဲဆိုတာငါရွေးဖို့လှည့်နော်အဲ့ဒါဆို it's my turn to choose what to eat okay နင်းလှည့်ဆိုရင်ဘယ်လိုသုံးမလဲဆို it's your turn to choose what to eat ကဲဘာစားရမလဲဆိုတာငါရွေးအလှည့်လားအဲ့ဒါဆိုဘယ်လိုသုံးမလဲဆို is it my turn to choose what to eat ဒါမျိုးသုံးလို့ရတယ် okay number 9မှာဆိုရင် it's my turn ကဲငါလည်းရောက်ပြီ to solve the problem solve the problem ဘာလို့လဲဆိုပြဿနာကိုဖြေရှင်းဖို့ကငါလေသို့မဟုတ်ငါပြဿနာဖြေရှင်းအလဲပဲဒါဆိုရင်ဘယ်လိုဖြေမလဲဆို it's my turn to solve the problem it's my turn to solve the problem okay ကဲအဲ့ဒါနင်းလေဘယ်လိုပြောမလဲဆို it's your turn to solve the problem right okay number 10 it's my turn ကဲငါလည်းပဲ to do the laundry ဆိုတာဒီအဝတ်တွေကိုရှော့ဖို့ do the laundry ဟုတ်ပြီနော်ကဲဒီတစ်ခေါက်ကတော့ငါအဝတ်လျှော်လှည့်ပဲနော်အဝတ်လျှော်ဖို့ငါလည်းပဲဘယ်လိုပြောမလဲ it's my turn to do the laundry ကဲဒီတစ်ခါအဝတ်လျှော်ဖို့နင့်အလှည့်လားနော်နင့်အလှည့်လားဆိုတော့နင့်လည်းပြောရကြမှာ your okay last ဆိုတော့ question mark ထည့်မယ်အဲ့ဒါဘယ်လိုသုံးသွားမလဲဆိုရင် is it your turn to do the laundry is it your turn to do the laundry ဒါမျိုးမေးလို့ရတယ်နော် okay အဲ့ဒါဆိုရင်ဒါလေးကိုပြန်ပြီးတော့တစ်ခါလောက်ပြောကြည့်မယ်နော်ကျွန်တော်ကတော့မြန်မာလိုလေးပြောကြည့်မယ် okay နံပါတ်1 no လို့ပြောဖို့ကမင်းလည်းပဲ okay it's your turn to say no answer ဖြစ်ဖို့ငါလည်းပဲ it's my turn to roll the dice အဲ့ဒါကားမောင်းမှုသူ့လည်းပဲဆိုတော့ okay it's his turn to drive the car
bill ရှင်းရမှာသူမအလှည့်ပဲဆိုတော့ okay it's her turn to pay the bill နောက်တစ်ခုကမေးခွန်းဖြေဖို့ကငါအလှည့်ပဲဆိုတော့ okay it's my turn to answer the question number 6နောက်တစ်ခုကပုံပြောဖို့ကနင့်အလှည့်ပဲဆိုတော့ okay it's your turn to tell a story number 7ဒီကစားစရာမှာဖို့ကငါအလှည့်ပဲဆိုတော့ it's my turn to order food ငွေရှာမှာငါတို့အလှည့်ပဲဆိုတော့ it's our turn to earn money ဘာစားမလဲငါရွေးလေဆိုတော့ it's my turn to choose what to eat နောက်တစ်ခုပြဿနာရှင်းဖို့ကသူ့လည်းပဲဆိုတော့ okay it's his turn to solve the problem right ကဲစတစ်ကတော့ဗာလဲအဝတ်လျှော်ဖို့သူမအလှည့်ပဲဆိုတော့ it's her turn to do the laundry right okay ဒါဆိုရင်ဒီဗာလဲ my turn ဆိုရယ် speaking pattern လေးကိုသဘောပေါက်သွားပြီထင်ပါတယ်အဲ့တော့ဒီမှာအများကြီးသုံးလို့ရတယ်နော် my ဆိုတဲ့နေရာမှာအစားသွင်းလို့ရတယ်လို့မျိုးပြီးတော့ဒီ word ကြောက်ကိုပဲ negative ပြောင်းသုံးလို့ရတယ်တစ်ခါထပ်ပြီး question ပြောင်းသုံးလို့ရတယ်အဲ့တော့ကိုယ့်ရဲ့ vocab ကျွဲတယ်လို့ကျွဲတယ်လို့သုံးပြလို့ရတယ် okay အဲ့တော့ကိုယ့်ဘာသာကိုစမ်းသပ်ပြီးရေးကြည့်ပေါ့နော် okay bye That's it, guys. If you enjoyed this video, don't forget to like and subscribe for more videos. Catch you later.